အရီဇိုးနားရဲ့နေရာဒီကဘလောက်တောင်ပူလဲဆိုတာကိုပြောပြပေးမှာပဲဖြစ်ပါတယ်။အပြင်ထွက်လိုက်တာနဲ့မီးပိုတဲ့တန်းဝင်သွားတယ်လို့မျိုးခံစားရတာပါ။ဖီနစ်မြို့မှာဆိုရင်နေရာဒီအပူချိန်က110ဒီဂရီဖာရင်ဟိုက်ဝန်းကျင်မှာတင်တာမန်လို့ဖြစ်နေပါပြီ။စံချိန်တင်အပူဆုံးကတော့128ဒီဂရီဖာရင်ဟိုက်တောင်ရှိပါတယ်။အဲ့ဒီလောက်ဆိုရင်တော့ကားပစ္စည်းတွေတောင်ပျော့ကျကုန်တဲ့အထိပါပဲ။ဒါပေမဲ့မြေပြင်ကအပူချိန်ကတော့ပိုလို့တောင်ကြောက်ဖို့ကောင်းပါသေးတယ်။လေထုအပူချိန်113ဒီဂရီဖာရင်ဟိုက်လောက်ရှိနေချိန်မှာကတ္တရာဘော်ကကတ္တရာဈေးတွေက160ဒီဂရီဖာရင်ဟိုက်ကနေ185ဒီဂရီဖာရင်ဟိုက်အထိတက်သွားနိုင်ပါတယ်။ဖနက်တွေအရေးပြောတာခွေးကလေးတွေခြေပွားအပူလောင်တာတွေဖြစ်တတ်တယ်လို့လမ်းမပေါ်မှာကြက်ဥဖောက်ချလိုက်ရင်တော့ကျက်သွားနိုင်တဲ့အနေအထားမျိုးပါ။အပြင်မှာပလတ်စတစ်အယုတ်တွေထားမိရင်လည်းမိနစ်ပိုင်းအတွင်းပုံပြက်ပြီးအရေးပြောသွားတတ်ပါတယ်။နောက်ပြီးနေပူတဲကဓာတ်တိုင်တွေစားရိုက်ပုံးတွေနဲ့တကားလက်ကင်တွေလိုအတန်တဲ့ပစ္စည်းတွေဆိုရင်လည်းတန်ပူခတ်ထားတယ်လို့မျိုးပဲသွားကင်မိတာနဲ့အရေးကြီးဘူးထသွားနိုင်ပါတယ်။ကားထဲမှာဆိုရင်တော့ငရဲကျနေတယ်လို့ပါပဲ။ခဏလေးရထားရင်တော့အပူချိန်က150ဒီဂရီဖာရင်ဟိုက်ကျော်သွားတတ်ပြီးတီယာရင်ကိုတောင်ကင်လို့မရတော့ပါဘူး။တခါတလေအရန်ပူလို့ရင်လေရင်တွေတောင်ပြန်တက်လို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့လေထုကပါလွာသွားပြီးလေရင်တောင်ပန်တွေကပြန်တက်ဖို့လုံလောက်တဲ့ပင့်တင်အားမရတော့လို့ပါပဲ။ဒါကြောင့်ဖိနစ်မြို့မှာအလွန်အမင်းပူတဲ့ရက်တွေဆိုရင်လေရင်ခရီးစဉ်တွေတောင်ဖျက်လိုက်ရတဲ့အထိပါပဲ။ဒေသခံတွေကတော့အရီဇိုးနားရဲ့နေရာဒီကိုမီးဖိုတကားကြီးဖွင့်ပြီးအထဲထဲလမ်းလျှောက်ဝင်သွားတယ်လို့ပဲလို့တင်စားကြပါတယ်။အတူဆုံးပြောရရင်တော့အရီဇိုးနားရဲ့နေရာဒီဟာငရဲပွက်တယ်လို့အပူမျိုးပါပဲ။